အစိုးရတက်လက်ထက်မှာပထမဆုံးအကျင့်ဖြစ်လာရှိုးအကျင်းထောင်မှာအကျင်းကြားခံနေရတဲ့အကျင်းသားမိခင်တွေနဲ့အတူနေထိုင်နေရတဲ့ကလေးတွေရဲ့ပညာရေးကျန်းမာရေးစိတ်ပိုင်းဆိုင်ရာချိုးယွင်းမှုအခြေအနေတွေကိုသိရှိနိုင်ဖို့နဲ့အကျင်းသားချုပ်သားတွေရဲ့နေထိုင်စားသောက်မှုတွေကျန်းမာရေးဆောင်ရှောက်မှုတွေကိုသိရှိနိုင်ဖို့အတွက်ရှပ်ပြည်နယ်တရားသူကြီးချုပ်ဦးကျော်ကျော်နဲ့အဖွဲ့ကနိုဝင်ဘာလ22
ni ni lupa lah le kredit ni, kredit ni dong ni lini ngan ni. Tanya betul tu jono lu apa, apa yo, jadi saya boleh tiang di mana ni tu, tak tahu naga tu kau mana lalu ni mah. Nasib jono mah, jenjang mungkin ni ni tu ni tay ni ada, jingguan baik ni, ngaji siapa siapa ni, betul jangan ni ada, jenjang bang ada, tang cawa cawa guru si bi, mungkin saya ni ada cawa bang, ni aku si jang dia wah ni, jono kunci apa?